ယနေ့သာသနာတော်နှစ်2550ပြည့်နှစ်လူတော်ဟာကောဇာတက္ကရာ1368ခုနှစ်တပူရဲလဇန်73ရက်နေ့ညခရစ်နှစ်30ရက်ဒလ2009ခုအင်္ဂါနေ့ညရန်ကုန်တိုင်းမင်္ဂလာတောင်ညွန့်မြို့နယ်မင်္ဂလာတောင်ညွန့်ကြီးဓမ္မယုံဤ92ကြိမ်မြောက်နှစ်ကျင့်ရှိစုဗုဒ္ဓပူဇနီယပွဲတော်နှင့်စွမ်းဇံစိန်လောင်းလူပူဇော်ဝဲအထုတရားပွဲဝဲဟောကြားအပ်သောဣတိယပါဠိတော်ပြင်စပုပ္ပနိမိတသုတ်တံကိုအခြေခံတန်းစားစဉ်ဟောကြားအပ်သောလူဘဝဂုဏ်ကြီးအမိရသောတရားတော်ပြိဿယပါတရားနဲ့လူဘဝဂုဏ်ကြီးတရားတော်လို့ဒီလိုပဲမှတ်ပါဒါကြောင့်လူဘဝဂုဏ်ကြီးအမိပေးလိုက်တဲ့ဒီတရားဒေသနာကိုမဟောကြားမီမနာကြားမီဘုရားရှင်ကိုရောမြတ်ကြီးရဲ့ဂုဏ်တော်တရားတော်မြတ်ရဲ့ဂုဏ်တော်သံဃာတော်မြတ်တို့ရဲ့ဂုဏ်တော်များကိုအာယုံပြုပြီးတော့ရှိခိုးကြတော့ပူဇော်ကြရအောင်ဒါကြောင့်ခေတ္တခဏညီသက်စွာနေထိုင်ပြောဆိုပြီးတော့လက်အုပ်လေးတွေချီမျက်လွှာလေးတွေချထားရုပ်ဘတ်ပူဇော်နေတဲ့ဘုရားတရားသံဃာယန္နာမြတ်သုံးပါးတို့ရဲ့ဂုဏ်တော်များကိုအာယုံပြုပြီးတော့အတူတူပဲပူဇော်ကြရအောင်ဘုရားလောကေသမုပ္ပန္နောဟိတယသဗ္ဗပါဏိနံဓမ္မောလောကေသမုပ္ပန္နောဒုက္ခယသဗ္ဗပါဏိနံသံဃောလောကေသမုပ္ပန္နောပုညခေတ္တံအနုတ္တရံဣတိနာသစ္စာဝစေနာဒုက္ခိတာဟွန္တုသာတောဘုဒ္ဓအရဟန္တသုသယံမူကိုင်ဒုနိုင်မမြင်ဂေါရမဘုရားရှင်ကိုရောမြတ်ကြီးသည်သဗ္ဗပါဏိနံခသိမြတ်စွာသတ္တဝါတို့၏ဟိတာယလောကီလောကုတ္တရာနှပြသောအစီအပွားအလို့ငါလောကီလူပြေနယလောကရအတွင်၌သမုပ္ပန္နောကောင်းစွာမသွေပွင့်ထွန်းပေါ်ပေါက်တော်မူလာပါ၏ဓမ္မောမလိတံဘုနိဒံနိဗ္ဗာန်ပရိယဥစွာသောအမြတ်တော်ထာဆေပါသောတရားတော်မြတ်ကြီးသည်သဗ္ဗပါဏိနံခသိမြတ်စွာသတ္တဝါတို့၏ဒုက္ခယကိုချမ်းသာဖို့ယံစိတ်ချမ်းသာဖို့ယံဒီဘဝချမ်းသာဖို့ယံဘဝတမလွန်ချမ်းသာဖို့ယံအလို့ငါလောကေလူပြေနယလောကရအတွင်၌သမုပ္ပန္နောကောင်းစွာမသွေဝင်ထွန်းပေါ်ပေါက်တော်မူလာပါ၏သံဃောမကရဏီရောက်ဖလထံလီရောက်စွာသောရှေ့ရောက်သောအရိယာသံဃာတော်မြတ်နှင့်တကွယခုလည်းရှိထင်သောသံဃာတော်အရှင်မြတ်ပေါင်းတို့သည်သဗ္ဗပါဏိနံခသိမြတ်စွာသတ္တဝါတို့၏အနုတ္တရံအတုမရှိမြတ်သာစွာသောဘုံညခေတံကောင်းမှုမျိုးတို့စိုက်ပြုကျေချရာလေယာမြေကောင်းကြီးသဖွယ်လောကီလူပြေနယလောကရအတွင်၌သမုပ္ပန္နောကောင်းစွာမသွေဝင်ထွန်းပေါ်ပေါက်တော်မူလာပါ၏ဣတိနာသစ္စာဝစေနာဣသောနောသံဖောထုတ်ပြန်၍ဟောမှန်စွာပြောဆိုရသောဗနာမသစ္စာစကားကြောင့်
သာတောတရားရှိခင်စိတ်ကောင်းဝိညာဉ်ကုန်သောသင်္သူတော်စင်တရားနာပရိသတ်ပေါင်းတို့သည်ဒုက္ခိတာအန္တရေပြောက်ပြက်စီဝါတက်လျက်စိတ်ဆက်ရွှင်လန်းဝပ္ပန္တတာချမ်းသာခြင်းရှိကြကုန်သည်ဟွန်တုဖြစ်ကြပါစေကုန်သတည်းနေဒုက္ခသာကိုယ်ဆင်းရဲခြင်းစိတ်ဆင်းရဲခြင်းကိုယ်စိတ်နှပါတို့၏ဆင်းရဲခြင်းဆွဲသောဆင်းရဲခြင်းအပေါင်းတို့မှလည်းကင်းဝေးကြကုန်သည်ဟွန်တုဖြစ်ကြပါစေကုန်သတည်းနေဝယသာအတ္တနုဝါဒပိပရနုဝါဒပိတန္တာပိဒုက္ခတိပိအစာရှိကုန်သောမကောင်းသောဘေးအပေါင်းတို့မှလည်းကင်းဝေးကြကုန်သည်ဟွန်တုဖြစ်ကြပါစေကုန်သတည်းနေသောကသာမညုမမိန်တကုရှိန်၍ဆိုရိမ်မနောင်ကြောင့်ကြပူဆွေးငိုကြွေးခြင်းတို့မှလည်းကင်းဝေးကြကုန်သည်ဟွန်တုဖြစ်ကြပါစေကုန်သတည်းဟွန်တုယခုစွာသောသစ္စာစကားနှင့်ဘုလိုအပ်သောမေတ္တာတရှိန်ဝါတို့ကြောင့်အချိန်မကြာကိုယ်စီကိုယ်ငါဖြစ်တော်မူနိုင်ကြပါစေကုန်သတည်းဆက်စရာအကိုလေးနည်းနည်းလောက်ထည့်ကောင်းပါတယ်နည်းနည်းလေးဆိုရခဲ့ကဲချမ်းသာသလိုထိုင်ပြီးတော့နာပါသက်သာသလိုနာပါဗာတရားလဲလူဘဝခုံကြီးဟုတ်လားလူဘဝခုံကြီးအမြင်ရတဲ့ဟောဒီတရားဒေသနာကိုမစတင်မီအားလုံးတို့တရားဓမ္မပေါင်းသူတော်ကောင်းနေရှင်တော်မြတ်ဘုရားအမြဲတမ်းမိန့်ကြားဟောကြားပေးနေတဲ့တရားတော်တွေတဲကနေပြီးတော့ဒုံလဘတရားဘယ်နှပါးရှိလဲဒုံလဘတရားဘယ်နှပါးရှိလဲဘုဒ္ဓဘာနောဒုံလဘောမနုဿတ္တာဘာဝောဒုံလဘောစသည်ဖြင့်ဒုံလဘတရားဘယ်နှမျိုးမိတ်တာလဲနံပါတ်1ဒုံလဘတရားကဘုဒ္ဓဘာသောဒုံလဘောအဓိပ္ပာယ်ကဘုဒ္ဓဘာသောဒုံလဘောဘုရားရှင်ကိုယ်တော်မြတ်တွေပွင့်ထွန်းတော်မူတဲ့ခေတ်ကြီးနဲ့ကြုံဖို့ရန်ခဲရင်သလားလွယ်ကူသလားခဲရင်ဘုဒ္ဓဘာသောဒုံလဘောဘုရားရှင်တွေပွင့်တော်မူတဲ့ခေတ်ကြီးထဲမှာလူဖြစ်ဖို့ရန်ဒုတိယအနေနဲ့မနုဿတ္တဘာဝောဒုံလဘောလူဖြစ်ဖို့ရန်အတွက်ကြတော့ရောပြိဿရေလွယ်ကူသလားခဲရင်သလားခဲရင်နေဟုတ်လားဘုရားပွင့်တဲ့ဖြစ်ခေတ်ကြီးထဲမှာပြိဿကြုံဖို့ရန်ခဲရင်နေဒုတိယခဲရင်နေဒုံလဘတရားကလူဖြစ်ဖို့ရန်ခဲရင်နေလူဖြစ်တဲ့ခဲရင်မှုပြီးသွားတဲ့အခါကျတော့ပပ္ပစိတဘာဝောဒုံလဘောလူဖြစ်တော်လဲပြိဿယဟန်ပြုတဲ့အခွင့်အရေးဟာလူတိုင်းရနိုင်ရလားအခုခေတ်ဆိုရင်အမျိုးသမီးတွေဘိက္ခုနီသာသနာပျောက်သွားပြီဆိုတော့ဘလောက်ပဲတရားတရားကောင်းကောင်းအမျိုးသမီးတရားမှာဘုရားသာသနာနဲ့ဘုရားရှင်ရှိတော်ကလိုမျိုးဘိက္ခုနီမှာဟောဆင်လို့ရရလားမရနိုင်ဘူးဟုတ်လားအမျိုးသမီးတွေဒီဘိက္ခုနီသာသနာကွယ်သွားတဲ့အချိန်မှာသာသနာမှာယဟမအဖြစ်ကိုဖြစ်ခွင့်မရသလိုအမျိုးသားဖြစ်တဲ့ဒါယကာကြီးတွေကြည်လိုက်ပြန်တော့လည်းပဲဘဝမှာသာသနာနဲ့ကြုံတွေ့ရပေမဲ့ဒုံလဘဆိုတဲ့ခိတ္တခဏဝင်ရောက်သာသနာရဲ့ရောက်တဲ့ဘဝတော်မကြုံမဲနဲ့တည်သွားတဲ့ပုဂ္ဂိုလ်တွေပြောင်းများစွာမရှိဘူးလား
ရှိတယ်ဒါကြောင့်ဘုံတို့ပါတော်ဒုံလဘောဖျားပွင့်တဲ့ခေကြီးနဲ့ကြုံဖို့ရန်ခရင်နဲ့မနောတတဘာဝဒုံလဘောလူဖြစ်ဖို့ရန်အတွက်ခရင်မြန်နဲ့ဗဗ္ဗစိတဘာဝဒုံလဘောလူဖြစ်တော်လည်းပဲမြတ်စွာဘုရားရဲ့သာသနာမှာယဟန်တပါဖြစ်ဖို့ရန်ကြတော့လည်းပဲခရင်မြန်နဲ့နံပါတ်4ဒုံလဘကြတော့တတ္တမသဝနာအတိဒုံလဘသဒ္ဓတံပတ္တိတဲ့တရားတရားနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဖြစ်ဖို့ရန်ကြတော့ရောပြိဿလွယ်သလားခင်းသလားခင်းတယ်ဒုံလဘသဒ္ဓတံပတ္တိဟောဒီသာသနာကြီးထဲမှာလူဖြစ်တော်လည်းပဲတရားတရားပြည့်စုံတဲ့လူသားတယောက်ဖြစ်ဖို့ရန်ကြတော့လေခင်းမြန်တယ်နောက်ဆုံးရခဲ့တဲ့ခင်းကဘာလဲလို့မေးရင်တတ္တမသဝနံအတိဒုံလဘံနဲ့သူတော်ကောင်းတရားကိုနာကြားခွင့်ရဖို့ရန်ဟာလေအလွန်ခင်းရင်နဲ့ခင်းရင်ချင်းတစ်မျိုးပါပဲပြိဿသူတော်ကောင်းတရားနာကြားဖို့ရန်လွယ်ကူသလားခင်းရင်သလားဟောကြားတဲ့ပုဂ္ဂိုလ်တွေရှိတော့လေနာကြားတဲ့ပုဂ္ဂိုလ်တွေမရှိရင်မဖြစ်ပြန်ဘူးနာကြားတဲ့ပုဂ္ဂိုလ်တွေမပြင့်ပြန်ရင်ဟောကြားတဲ့ပုဂ္ဂိုလ်သည်လည်းဟောခွင့်မရပြန်ဘူးဒါကြောင့်ပရိသတ်ကြီးမြတ်စွာဘုရားဟာဒီဒုံလဘတရား၅ပါးကိုလေအမြဲတမ်းအပြင်ခရီးကနေကြွလာလို့ကျောင်းတော်ရောက်လို့ခြေစည်းတဲ့နေရာမှာခြေတော့ဆေးပြီးတိုင်းရဟန်းတော်မြတ်တွေကိုနေ့တိုင်းဟောကြားပါတယ်တဲ့ဟုတ်လားဒါဆိုရင်ပရိသတ်ဒုံလဘတရားဘယ်နှမျိုးရှိလဲနံပါတ်1ကဘုရားပွင့်တဲ့ခေကြီးဟာရဖို့ရန်ကြုံဖို့ရန်ခရင်နဲ့နံပါတ်2ကလူသားတယောက်ဖြစ်ဖို့ရန်ခရင်နဲ့နံပါတ်3ကလူသားတယောက်ဖြစ်တော်လေယဟန်တပါဖြစ်ဖို့ရန်ခရင်နဲ့နံပါတ်4ကမိမိရဲ့နှလုံးသားထဲမှာယုံကြည်မှုတရားတရားပြည့်စုံတဲ့လူသားတယောက်ဖြစ်ဖို့ရန်ခရင်နဲ့နံပါတ်5ကသူတော်ကောင်းတရားကိုနာကြားဖို့ရန်ခရင်နဲ့ရန်ကုန်မြို့ကြီးမှာဆိုတော့ဓမ္မသဘင်တွေကပေါ်ဟိုဘက်ရက်ကွက်ဒီဘက်ရက်ကွက်ဟိုဘက်လမ်းဒီဘက်လမ်းတခါတလေရက်တွေတောင်တူပြီးတော့တိုက်နေသေးတယ်ဟုတ်လားအဲ့တော့တို့တရားဓမ္မတွေကရက်တွေလေးဒီလောက်များပြီးတိုက်နေတာတောင်မှတရားအမြဲတမ်းနာပြစ်သလားလို့မေးရင်နာပြစ်ဘူးတချို့ကကြည့်လိုက်တယ်ဘယ်ဘုန်းကြီးလဲဟေးဘယ်ဘုန်းကြီးအဲ့ဒါဆိုသွားကြရအောင်ဟုတ်လားဒီဘုန်းကြီးကရည်ရတယ်တော့ဟုတ်လားနောက်တစ်ပါးကြည့်တယ်ဘယ်ဘုန်းကြီးနဲ့မေဇိမကိုအချိန်မရရင်တော့မသွားနဲ့တော့သိတယ်မို့လားရှည်တယ်တော့ဟုတ်လားအမျိုးမျိုးသူတို့ကဘုန်းကြီးကို choice လုပ်နေသေးတယ်သူတို့အဆင်ပြေတဲ့ဘုန်းကြီးမှသွားတာဟုတ်လားဦးဇင်းတို့မနေ့ကမှမြဝတီမျိုးကနေတခါတည်းတဏီကုံကားမောင်းလာပြီးတော့ဒီကတရားပွဲအမိမောင်းလာတာမော်လမြိုင်မှာ9ညဖအံမှာ2ညကောကရိတ်မှာ2ညကျုံတိုးမှာ1ညမြဝတီမှာ3ညဒီအသောမှာတထုံအရှင်ဇန္နာတိကတို့ရဲ့အလင်းစီတမန်မှာ1ည14ညဆက်တိုက်ဟောလာတာလာလိုက်တဲ့ပြိဿကြောက်เสียကောင်းလိုက်တာဟုတ်လားမော်လမြိုင်ဓမ္မသဘယ်ဆိုရင်ဒီလူအုပ်10စားလောက်ရှိတယ်အခုလာနေတဲ့လူတွေ10စားလောက်ရှိတယ်ဟုတ်လားအဲ့ဒါတခါမေးကြည့်တယ်ခင်ဗျားတို့ဘယ်လောက်ဝေးလဲဆိုလို့ရှိရင်လေအသွား2နာရီအပြန်2နာရီကားစီးပြီးတော့မှတရားပွဲလာနာရတာတရားပွဲခက်ခဲတဲ့နေရာရှားပါတဲ့နေရာကျတော့တရားနာဖို့အတွက်ကိုအချိန်ပေးပြီးတော့မလာဘူးလားကျွတ်တို့ရန်ကုန်ကျတော့အိမ်ရှိရောက်နေတော့ပြိဿကြီးဇကားလည်းကောင်းနေမယ်ဆိုဘုန်းကြီးတရားလှမ်းတာလိုက်ကြော်ညာဝင်တဲ့အခါဘုန်းကြီးအလှဟုတ်လားကြော်ညာဝင်ဘုန်းကြီးအလှဇကားလာတော့ဇကားအလှဟုတ်လားအဲ့ဒီလိုမျိုးနားတဲ့လူကမရှိဘူးလားရှိတယ်ဟုတ်လားဒါကြောင့်သူတော်ကောင်းတရားနာကြဖို့ရန်ခင်းရင်သလားလွယ်ကူသလားခင်းရင်နဲ့ဟုတ်လားအခုတော့လွယ်ကူတယ်ထင်တာပေါ့လေဟုတ်လားဒီခေတ်နဲ့ဒီစနစ်နဲ့ဒီအခြေအနေဟာပုံသေးရှိပါမယ်လို့ပြောလို့ရပါမလားမရဘူးဒါကြောင့်ဒုပရိသနာခွင့်ရတော့ကိုနာရမယ်ဟုတ်လားဟိုဘုန်းကြီးမှဒီဘုန်းကြီးမှတွေလည်းလုံးမနေနဲ့ဘယ်ဘုန်းကြီးဟောပရိသတ်ရေကိုမှတ်နိုင်မှတ်သိတဲ့ဟာဆိုမှတ်ထားလိုက်ပေါ့မမှတ်ချင်လည်းနေလို့ရတာပဲဟုတ်တယ်မလားနာကြားပေးရတယ်ဘာဖြစ်လို့လဲဟိုဘက်ကလူတွေတရားနာခြင်းပေမဲ့နာခွင့်မရဘူးဘုန်းကြီးတွေအလားစောင့်လိုက်ရတာဟုတ်လားအေးဒါကြောင့်ခုပြောလိုက်တဲ့ဒုံလဘ5မျိုးထဲမှာအရေးအကြီးဆုံးကပရိသတ်ရေဘယ်ဒုံလဘတရားဟာအရေးကြီးဆုံးလဲလို့ပြောရင်မနုဿတဘာဝဒုံလဘောတဲ့လူဖြစ်ဖို့ရန်အတွက်အလွန်ကိုခင်းရင်ပါတယ်
လူဖြစ်ဖို့ခဲရင်နဲ့ဒုံလဘာတင်များကိုရလိုက်ပြီဆိုတာနဲ့အခုဒုပရိသတ်လူဖြစ်လိုက်တာနဲ့ဗုဒ္ဓဘာသာဘုရားပွင့်တဲ့ခေတ်ကြီးနဲ့ကြုံမနေဘူးလားပပ္ပစိတဘာဟောဒုံလဘောဒကာကြီးတွေယဟန်ပြုတ်ခြင်းပြုတ်လို့မရဘူးလားမပြုတ်ခြင်းသာနေမပြုတ်ခြင်းရတယ်ဟုတ်လားဒုံလဘာတရားတံပတ္တိတဲ့လူသားတယောက်ဖြစ်နေတဲ့အတွက်တရားတရားရဲ့အကြောင်းကိုခက္ကနနလေ့လာပြီးတော့တရားတရားပြည့်စုံတဲ့လူသားတယောက်ဖြစ်ဖို့ရန်ကိုကြိုးစားရင်မရနိုင်ဘူးလားရနိုင်တယ်သတ္တမသဝနံအတိဒုံလဘံဘလောက်ပင်တရားပွဲတွေရှားပါပါစေဘလောက်ပင်ပေါ်များပါစေပြိတ္တိလူသားတယောက်မဖြစ်ဘူးဆိုရင်အဲ့ဒီတရားပွဲနာကြားခွင့်ရပါမလားမရနိုင်ဘူးဒါကြောင့်ဒုံလဘတရား၅မျိုးတည်းမှတောင်မှမနုဿတ္တဘာဝဒုံလဘောရခဲ့တဲ့လူအဖြစ်ကိုရဖို့ရန်အရေးမကြီးဘူးလားအရေးကြီးတယ်ဟုတ်လားဒါရောအလုံးသောတို့တရားဓမ္မပေါင်းသူတော်ကောင်းနေအလွန်ရခဲ့တဲ့လူဘဝကိုရလာတဲ့အချိန်လူသားတယောက်ရဲ့မှတ်တိုင်အကောင်းတွေကိုမထူပဲနဲ့ဒီဘဝတွေကဒီတိုင်းကြီးပြန်ထွက်သွားမယ်ဆိုရင်နှမျောစရာမကောင်းဘူးလားဒါကြောင့်လူဘဝမှာရှိနေတဲ့ဂုဏ်ကြီးတွေကိုဒီကနေ့ရသလောက်အချိန်လေးမှာရသလောက်ပြီးခဲ့ပါမယ်ဟုတ်လားဘုန်းတော်ကြောင့်ပါသခင်ဘုရားရှင်ကိုတော်မြတ်ကယဟန်တော်မြတ်တွေကိုတရားတပုတ်မိန်ကြားလို့ဟောထုတ်နေတော်မူပါတယ်ပြင်စာပုပ္ပနိမိတ်သုတ်တံကိုရှင်တော်မြတ်ဘုရားဟောကြားလို့နေတဲ့အချိန်ယဟန်တို့တဲ့လူဘုံလူလောကမှာအိုခြင်းနာခြင်းသိခြင်းသဘောတရားတွေကမလွတ်ကင်းသလိုပဲနတ်ဘုံဗြဟ္မဘုံတရားဘုံမှာလည်းပဲကုသိုလ်ကံကုန်ကြတယ်ဆိုရင်နတ်တွေလည်းပဲသိဆုံးခြင်းလို့ခေါ်တယ်သုတိပြတ်ကြွေခြင်းဆိုတာကြုံရတာပါပဲပြိဿနတ်ပြည်ကနတ်တွေရောမသိဘူးလားသိပါဗျာလူပြည်ကလူတွေရောသိပါဗျာသိတယ်ဟုတ်လားဒါဆိုရင်လူပြည်နဲ့နတ်ပြည်ကိုဦးဇင်းတို့နည်းနည်းလေး compare လုပ်ကြည့်နှိုင်းယှဉ်ကြည့်လိုက်ဟောဒီလောကကြီးထဲမှာလူဖြစ်လာတဲ့လူသားတယောက်သည်မိမိအပေါ်မှာဝေဒနာတွေနှိမ့်ဆက်ခံရလို့သိရတော့မယ်ဆိုတဲ့အတိရောက်လာပြီဆိုတဲ့အခါယောဂဝေဒနာတွေစာမယအိမယယောဂတွေနှိမ့်ဆက်လာပြီဆိုတဲ့အခါဆရာဝန်စီသွားပြီးတော့ဆေးစစ်လိုက်တာနဲ့ဟေ့ဘာယောဂဆိုတာပြောလိုက်ရင်အဲ့ဒီပုဂ္ဂိုလ်ပြိဿရေဝေဒနာကြီးကြီးမားမားတစ်ခုပိုင်ဆိုင်မသွားဘူးလားပိုင်ဆိုင်သွားတယ်ယောဂဝေဒနာနှိမ့်ဆက်ခံရလို့ပြီးပြီဆိုရင်အဲ့ဒီယောဂဝေဒနာကြီးကြီးမားမားတစ်ခုကိုရရှိထားတဲ့ပုဂ္ဂိုလ်တရားပျော်ရွှင်နိုင်မှာမလားဥပမာပေါ့ဗျာမင်းမှာကင်ဆာယောဂရှိနေပြီမင်းမှာတော့ဘာပိုးရှိနေပြီဟုတ်လားမင်းမှာတော့ဘယ်ယောဂကတ်နေပြီဆိုရင်သိလိုက်ပြီဆိုတာနဲ့အဲ့ဒီလူသားတယောက်ဟာရှင်ရှင်ပြပြရှိနိုင်ပါဦးမလားငါဟောဒီယောဂကြီးနဲ့သိများသိသွားရမလားဈေးကောင်းဝါကောင်းနေဆရာကောင်းနေတွေ့လို့များပြောင်းအောင်မလားပြောင်းရင်လည်းပြောင်းလိမ့်မယ်မပြောင်းရင်တော့ငါသေဖို့ရန်အတွက်နီးစပ်နေပြီလို့ယောဂဝေဒနာတစ်ခုဆွဲကပ်လာတဲ့လူသားတယောက်မှာတုံလုံးခြောက်ချားပြီးတော့မအိပ်နိုင်မစားနိုင်မပျော်ရွှင်နိုင်တဲ့ဘဝကြုံရသလိုပဲနတ်ဘုံနတ်လောကကနေပြီးတော့နတ်တို့ရဲ့ခန္ဓာသုတင်ပြည့်ကျွေးသိဆုံးရတော့မယ်ဆိုရင်လေနတ်သားနတ်သမီးဘယ်နတ်သားဘယ်နတ်သမီးပဲဖြစ်ပါစေပြိတ္တရေလူပြေမှာယောဂဝေဒနာတွေထင်ထင်ရှားရှားနဲ့ပြလာသလိုပါပဲနတ်ပြေကနတ်တွေမှလည်းပဲယောဂဝေဒနာနဲ့တူတဲ့နမိတ်ကြီးတွေထင်ထင်ရှားရှားနဲ့မြင်လာပါပြီဟုတ်လားဒီတော့နတ်ပြေကနတ်သားတယောက်နတ်သမီးတယောက်သုတိပြတ်ကျွေသေဆုံးတော့မယ်ဆိုရင်ကွယ်ဘုရားကယဟန်တွေကိုဟောတယ်နံပါတ်1ဟောဒီနတ်တွေပန်းစင်ထားတဲ့ပန်းတွေဟောဒီနတ်တွေလည်းပဲမှဆွဲထားတဲ့ဒီကုန်းထားတဲ့ပန်းမွင့်အလုံးဒီတဖြည်းတဖြည်းနဲ့ညှိုးမိန်လို့လာပါတယ်နတ်သားတယောက်နတ်သမီးတယောက်နတ်ပြည်ကနေသုတိတော့မယ်ဆိုရင်ပထမဆုံးပြလိုက်တဲ့ယောဂဝေဒနာနဲ့တူတဲ့နမိတ်တစ်ပါးဟာပြိဿဘာတွေ့ရလဲနတ်ပန်းတွေညှိုးလာပြီတဲ့မညှိုးဘူးတဲ့နတ်ပန်းဘယ်တော့မှမညှိုးတဲ့နတ်ပန်းဟာညှိုးမှိန်လာပြီဆိုရင်အဲ့ဒီနတ်သိသွားပြီဩကြည်စမ်းငါပန်းနေတဲ့ပန်းတွေဘယ်တော့မှမညှိုးခဲ့ဘူးအမြဲတမ်းလန်းဆန်းလို့နေတယ်ဟ
ဟောဒီနတ်ပန်းနေညိုလာပြီဆိုရင်တော့ငါရဲ့နတ်တို့ရဲ့ချမ်းသာကကုံဆုံးတော့မှာပါလားလို့ဆရာဝန်စစ်ဆေးလိုက်လို့ယောဂသိသွားရသလိုပဲအဲ့ဒီနဲ့ကိုအခြေအနေသိမသွားဘူးလားနတ်ပန်းနေညိုလာပြီးတဲ့ယောဂဝေဒနာနှိစ္စခံရပြီဆိုရင်ဒုတိယသိလာတဲ့အကြောင်းအရာကလည်းပဲနမိတ်တစ်ပါးအနေနဲ့ပေါ်လာပြန်ပြီနတ်တို့ဝတ်ဆင်ထားတဲ့နတ်ပန်းပစိုးဆိုတာပြိဿကြီးဘယ်တော့မှနွမ်းနဲ့ကြည်တယ်ဟောင်းတယ်ဆိုတာမရှိဘူးတဲ့ဟုတ်လားဘယ်တော့မှမနွမ်းမကြည်မဟောင်းတဲ့နတ်တို့ရဲ့နတ်ပန်းပစိုးတွေနတ်ဝတ်တန်စာတွေသည်တပြေးတပြေးနဲ့နွမ်းလာတယ်တပြေးတပြေးနဲ့ဟောင်းလာတယ်တပြေးတပြေးနဲ့အယောင်တွေကြာဆင်းလာတယ်အဲ့ဒါဆိုရင်နတ်သိသွားပြီနတ်သားပဲဖြစ်ဖြစ်နတ်သမီးပဲဖြစ်ဖြစ်ငါအတွက်ပထမဆုံးတွေ့ရတဲ့နမိတ်နတ်ပန်းနေကျိုးလာတာမြင်ပြီးတဲ့အချိန်ဒုတိယတွေ့လာတဲ့နမိတ်ကလည်းငါကိုထင်ထင်ရှားရှားနဲ့နှိမ့်ဆက်နေပြီတဲ့ငါဝတ်ထားတဲ့နတ်တို့ရဲ့တစားတော်ရရာတွေတပြေးတပြေးနဲ့နွမ်းလာပြီတပြေးတပြေးနဲ့ဟောင်းလာပြီတပြေးတပြေးနဲ့အယောင်တွေညှိုးမိန်လာပြီဒီတော့ပြိဿနတ်လည်းပဲလူပြေမှာယောဂခံစားနေရတဲ့လူသားတယောက်နဲ့တူမနေဘူးလားအကုန်တူတယ်ပြိဿရေယောဂဝေဒနာတပြေးတပြေးနဲ့နှိစ္စခံရလို့ဆိုလာရင်ငါတပြေးတပြေးနဲ့သေဖို့ရနီလာပြီလို့လူသားတယောက်ခံစားရသလိုပဲနတ်ပြေကနတ်သားနတ်သမီးတယောက်လည်းနတ်ပန်းနေညိုလာတာမြင်ပြီဆိုရင်ငါမှယောဂဝေဒနာတော့ကတ်လာပြီငါနတ်ပြေကသုတေရတော်မယ်နဝပစိုးတွေနဝတန်စာတော်ရရာတွေတပြေးတပြေးနဲ့ညှိုးမိန်လာပြီဆိုရင်နဲ့ငါသည်တပြေးတပြေးနဲ့နတ်သက်ကြွေဖို့နီးလာပြီတဲ့နတ်ကသူ့ဟာသူသိမလားဘူးလားအဲ့ဒီနတ်ရောကဲလူပြေမှာယောဂဝေဒနာနှိမ့်ဆက်ခံရတဲ့လူနဲ့တူသလားမတူဘူးလားနတ်ချမ်းသာကြီးကိုစွန့်ခွာရတော့မယ်သိရတော့မယ်ဆိုရင်အဲ့ဒီနတ်နှလုံးသားမှာပျော်နိုင်ပါမလားမပျော်နိုင်ဘူးတဲ့မပျော်နိုင်လို့တမိုင်းမိုင်းတထွေထွေနဲ့နေတဲ့အချိန်ပြိဿိနံပါတ်3နမိတ်ကြီးကထင်ထင်ရှားရှားနဲ့ဆက်လို့ပြလာပြန်ပြီနတ်ဆိုတာပြိဿဘယ်တော့မှချွေးမထွက်ဘူးနတ်ချွေးထွက်သလားချွေးမထွက်ဘူးဟုတ်လားချွေးမထွက်တဲ့နတ်ဟာသုတိပြတ်ကြွပြီးတော့နတ်ပြည်ကနေသေဆုံးရတော့မယ်ဆိုရင်ဂျိုင်းကြားတဲ့ကနေချွေးတွေယိုစီးပြီးတော့ထွက်လာပြီဘယ်တော့မှမထွက်ဘူးတဲ့ချွေးမထွက်တဲ့နတ်တွေချွေးတွေဂျိုင်းကြားတဲ့ကနေယိုစီးလို့တပြည့်တပြည့်နဲ့ချွေးထွက်တာထင်ရှားလာပြီဆိုရင်အဲ့ဒီနတ်ရဲ့အသိစိတ်ထဲမှာဩကြည်စမ်းနံပါတ်3နှိမ့်ဆက်ခံရတဲ့ယောဂလက္ခဏာပြပြန်ပြီငါသည်တပြေးတပြေးနဲ့သေဖို့ရနီးလာပြီနတ်ပန်းနေညိုးလာပြီနဝတ္တစာတွေနွမ်းလာပြီငါချိုင်းကြတဲ့ကချွေးတွေထွက်လာပြီလို့နတ်သားပဲဖြစ်ဖြစ်နတ်သမီးပဲဖြစ်ဖြစ်မိမိသေရတော့မဲ့နမိတ်ကိုကောင်းကောင်းကြီးသိလာပြီဟုတ်လားပြောပြိဿရဲ့နတ်ပြည်မှာဖြစ်နေတဲ့အဲ့ဒီနတ်ဖြစ်နေရတဲ့ဒုက္ခနံပါတ်3နမိတ်ကဘာတွေပေါ်လာလဲချွေးထွက်လာတယ်ကဲခင်ဗျားတို့အိမ်မှာရောနတ်တွေရှိလားမရှိဘူးလားရှိတာရှိတယ်ဟောဒါအိမ်မောကနတ်တွေရောချွေးမထွက်သေးဘူးလားဟမ်မထွက်သေးဘူးလားဟမ်ဒါဆိုရင်အိမ်မောကနတ်ချွေးမထွက်ဘူးဆိုရင်တော့တကယ်တော့နတ်အစ်စ်ဖြစ်မလားအင်ဖြစ်မလားဟမ်ဒါပေမဲ့လို့ပြိဿရေအိမ်မောကနတ်တာချွေးမထွက်တော့နတ်ကတော့နတ်ကတာမတွေ့ဘူးလားကဲနတ်ကတော့ခုံကမဲ့နတ်ကတော့ဆိုးတော့မဆိုးဘူးနတ်တချင်းအခုကျုပ်သွားခဲ့တာမြဝတီမှာလေနတ်ပွဲတွေ့ခဲ့တယ်အောင်မဲနတ်တွေကမော်ဒယ်နတ်တွေဗျာတချင်းအကုန်ရအခုခေတ်စားနေတဲ့တချင်းတွေအကုန်လုံးသူတို့ရတာပဲဟာဒီနတ်ကမဆိုးဘူးဟာလို့မော်ဒယ်နတ်တွေပဲအကုန်လုံးရတာပဲဟုတ်လားတချို့တချင်းတွေကိုတော့မှမကြဘူးသူတို့ကရနေတာဟုတ်လားအဲ့တော့အိမ်မောကနတ်တာချွေးမထက်တာခင်ဗျားတို့နတ်ကတော့ချွေးထွက်လားမထွက်ဘူးလားချွေးထွက်တယ်အဲ့ချွေးထွက်ပြီဆိုရင်ဘာဖြစ်ကနေပြီလဲဟုတ်လားအေးဒါကျုပ်ကတရားထဲမှာတွေ့တာပြောတာပါဟုတ်လားနတ်တွေချွေထွက်လာပြီဆိုရင်တပြေးတပြေးနဲ့သေဖို့ရနမိတ်3ပါးမြောက်ပြလာပါပြီနတ်ကတော့ချွေထွက်တယ်ဆိုရင်တော့ပြိဿရေကိုဟာကိုသာစဉ်းစားကြည့်ပြီးတော့ဒါပေမဲ့အဲ့ဒီချွေထွက်နေတဲ့နတ်ကတော့ကြီးအားကြပြီးတော့နတ်ပွဲကျင်းပလေလူတွေရောခုံပေါက်ပြီးတော့ကနေတာမြူးမနေဘူးလားသူတို့ရောချွေထွက်လားမထွက်ဘူးလား
အတူတူပဲသွားမှာပဲဟမ်အဲ့တော့ပြိဿအိမ်ပေါ်မှာကနေတဲ့နတ်နဲ့နတ်ကတော့ကနေတဲ့နတ်ကဘယ်နတ်ကတကယ်အစ်စ်တော့ဟမ်ဟိုကနတ်ကအစ်စ်ကနေပြီးတော့ချွေးထွက်ပြီးတော့သိရမှာဒီမှာအင်ကြီးနဲ့သွားသိရရင်သွားပြီဟုတ်လားအဲ့တော့နတ်တွေမှာပြိဿဒါယောဂဝေဒနာပြလာတာပဲမဟုတ်ဘူးလားနတ်ပန်းနေညိုလာပြီနဝတ္တန်စာတွေနွမ်းလာပြီအေးနံပါတ်3ကနတ်တွေရဲ့ဂျမ်းကြားတွေကချွေးတွေထွက်လာပြီနံပါတ်4နမိတ်ကဘာလဲဆိုရင်နတ်တို့ရဲ့ကိုယ်ရောင်ကိုယ်ဝါတွေမှိန်လာပြီနံပါတ်4နမိတ်ကနတ်ဆိုတာပရိသတ်ရဲ့သူ့ရဲ့အယောင်အလင်းနဲ့ပဲအမြဲတမ်းထိန်ထိန်လင်းမနေဘူးလားဦးဇင်းတို့သုတ်တန်တော်တော်များများမှာဆိုရင်ကြည့်လိုက်ဇေတဝနဩဘာသတ္တဝါနတ်သားကြီးလာပြီဆိုရင်မြတ်စွာဘုရားသတင်းသုံးတဲ့ဇေတဝန်ရွှေတောင်းတော်ကြီးကိုသူ့ရဲ့နတ်အယောင်အဝါတွေနဲ့ထိန်လင်းပြီးတော့အကုန်ထင်းရှင်းသွားအောင်နတ်အယောင်တွေနဲ့မပြလိုက်ဘူးလားပြလိုက်တယ်ပြီးတော့နတ်တို့ရဲ့ပင်ကိုယ်သဘာဝမှာကိုယ်ပိုင်အလင်းရောင်မရှိဘူးလားရှိတယ်ကိုယ်ပိုင်အလင်းရောင်လင်းလာတဲ့နတ်တွေတပြည့်တပြည့်နဲ့အလင်းရောင်တွေမထွက်တော့ဘူးအယောင်မှိန်လာပြီဆိုရင်တော့သိကြသွားပြီဩငါအလွန်ထိန်လင်းနေတဲ့ငါရဲ့နတ်တို့ရဲ့တကူအလင်းရောင်တွေဒီတပြည့်တပြည့်နဲ့မှိန်လာပြီတပြည့်တပြည့်နဲ့မှောင်လာပြီဒါဆိုရင်ပြိဿအဲ့ဒီနတ်ဘာနဲ့နီးလာပြီလဲသိဖို့နီးလာပြီတဲ့နံပါတ်4နတ်တွေသုတိပြည့်ကျွေသေဆုံးတော့မယ်ဆိုရင်ပြလာတဲ့နမိတ်ကနတ်တို့ရဲ့အယောင်ဝါတွေမှိန်သွားသလားလင်းသွားသလားလင်းသွားတော့ဘူးတဲ့မှောင်သွားပြီဘယ်ကလာတဲ့နတ်တွေလဲဘယ်ကနတ်ပြည်ကလာမှလဲဒါတကယ်နတ်ပြည်မှာဖြစ်နေတဲ့တမ္မာဒေဝနတ်တွေဖြစ်နေတာနောက်ဆုံးနံပါတ်5နမိတ်ကဘာလဲဆိုရင်ဟောဒီနတ်ပြည်နဲ့လောကမှာဘယ်တော့မှမပြောနိုင်တော့ဘူးနတ်တွေဘလောက်ပင်ငါးပြားအာယုကာမဂုဏ်တွေနဲ့ပြည့်စုံပါစေသုတိပြည့်ကျွေသေဆုံးဖို့ရနမိတ်ကြီး၄ပါးထင်ထင်ရှားရှားပြလာရင်နောက်ဆုံးပေါင်းလိုက်တဲ့နမိတ်ကနတ်ပြည်မှာမပျော်ပိုက်တော့ဘူးနတ်ပြည်မှာပျော်သေးရဲ့လားမပျော်တော့ဘူးဆိုခင်ပြိဿအဲ့ဒီနတ်မျက်နှာကိုမှန်းကြည့်စမ်းရွှင်နေမလားညှိုးနေမလားဘာဖြစ်လို့လဲဟောဒီနတ်ဘဝကြီးကငါသည်အချိန်မရွေးသွားရတော့မယ်သေဆုံးရတော့မယ်ငါသည်နတ်ပြည်ကများနတ်ချမ်းသာကုန်လို့သွားရရင်ဘယ်ကိုများရောက်ပါလိမ့်မလဲဆိုတဲ့အတွေ့နဲ့နတ်တွေမပြောနိုင်တော့ဘူးဒီတော့ပြစ္ဆပုပ္ပနိမိတ်တလို့ခေါ်တဲ့နတ်တွေသုတိပြည့်ကျွေသေဆုံးငါนี้မှာဖြစ်နေတဲ့ဒီနမိတ်တွေကိုရှင်တော်မြတ်ဘုရားကဟောကြားလို့နေတဲ့အခါယဟန်တော်မြတ်တွေလည်းတရားဓမ္မတွေကိုငြိမ်သက်စွာနဲ့နာတော်မူနေတယ်အဲ့ဒီမှာတခါလူပြေမှာဖြစ်ပုံနဲ့ဒုတိယဘာတူသွားလဲဆိုရင်အလုံးတို့ဓမ္မဆွေတော်မျိုးတော်တွေကိုနဲ့ယဉ်တဲ့အရင်ဒီဆုံးဖြစ်တဲ့ဆွေမျိုးညီကောင်မောင်နှမအရင်နေမိတ်ဆွေတငယ်ချင်းနေကျမ်းမာရေးမကောင်းတဲ့အခါတော့ဆေးကမ်းမှာသွားပြီးတော့လူမမမေးရဘူးလားလူမမမေးရတယ်လူမမမေးပြီဆိုကြတဲ့ကပြိဿဟိုရောက်ရင်အားရှိအောင်ပြောရသလားစိတ်ဆင်းရဲအောင်ပြောရသလားဒီကနေ့ဇက်ငင်ဖြစ်နေအောင်မှပြိဿရေအိုးတရားမှာဘာကြောက်စရာရှိနေရှင်တို့မှာဒါနတွေသီလတွေဘာဝနာကောင်းမှုတွေအများကြီးပြုထားတာပဲဆိုပြီးနောက်ဆုံးအချိန်လေးတောင်ဒါနသီလဘာဝနာကိုသတိရဖို့အာမပေးရဘူးလားအာပေးရတယ်ယောဂဝေဒနာဘလောက်ပင်ကြီးမှာပါစေတဲ့မိမိရဲ့မိတ်ဆွေကောင်းတွေဟောဒီဘဝကြီးထဲမှာယောဂနှိစ္စခံရလို့စိတ်ကိုယ်သပြီးဆိုရင်လူမမာသွားမိတဲ့ပုဂ္ဂိုလ်တိုင်းကအကောင်းလေးကိုရွေးပြောပြီးတော့အာပိယသလိုပါပဲနတ်ပြည်ကနေနမိတ်ကြီး၅ပါးတင်နေရှားရှားပြပြီးတော့သုတိပြည့်ကျွေးသေးရတော့မယ်နတ်အလုံးကိုတဲ့မြင်သမျှနတ်အပေါင်းကလည်းလာပြီးတော့လူမမာမေးသလိုမေးကြပြောကြအာပိကြပါတယ်လူပြည်နဲ့အကုန်တူးမနေဘူးလားတူးနေတယ်ဒီတော့စောစောကပြောတဲ့နမိတ်၅ပါးပြလို့မပြုံးနိုင်မရွှင်နိုင်မခံစားနိုင်တဲ့နတ်သားနတ်သမီးကိုလေမြင်ရတဲ့နတ်တွေကအနာလာပြီးတော့အိုးအမောင်နတ်သားအမောင်နတ်သမီးနမိတ်ကြီး၅ပါးထင်နေရရပြနေလို့သင်စိတ်တတိကြအားငယ်နေတယ်လို့ထင်တယ်အိုးအမောင်နတ်သားအမောင်နတ်သမီးဤတော့ဟောဒီနတ်ပြည်ကြီးကနေစွန့်တည်ပြည့်ကျွေးသေဆုံးခဲ့သည်ရှိသောဒုက္ခတိဘုံဘဝဘုံဒါနသို့ခိစ္စသွားရောက်ပါသည်သွားရောက်နိုင်ပါစေ
သင်ကိုတို့အားပေးပါတယ်တဲ့ဟောဒီနတ်ပြည်ကနေသင်စုတည်ပြကျွေးလို့သေဆုံးသွားရင်သင်သည်ကောင်းမြတ်တဲ့သူဂတိဘုံဘဝဘုံဌာနကိုရောက်ပါစေတဲ့နတ်တွေကလာပြီးတော့အားပေးကြပါတယ်လူစကားနဲ့ပြောရင်ဆုတောင်းမေတ္တာပို့ပေးတယ်တဲ့ဟုတ်လားဘယ်သူကိုဆုတောင်းပေးတာလဲသေဆုံးတော့မဲ့နတ်ကိုကြံတဲ့နတ်တွေကအားပေးတယ်မင်းဒီဘဝကနတ်ဘဝကသေဆုံးသွားရင်ကွာတဲ့မင်းဟာသူဂတိဘုံဘဝကောင်းတဲ့ဘုံဘဝရောက်ပါစေလို့နံပါတ်1ဆုတောင်းပေးတယ်ဟောဒီသူဂတိဘုံဘဝကိုရောက်သွားခဲ့ပြီဆိုရင်လေသူဂတိကောင်းမြတ်တဲ့သူဂတိဘုံဘဝကိုခံတွားသွားရောက်ခဲ့သည်ရှိသောသူလတ္တလာဘံကောင်းမြတ်တဲ့လက်လာဘကြီးကိုလဘသင်ရပါစေဟောဒီသူဂတိဘုံဘဝကိုရောက်သွားရင်လေမင်းအတွက်ကွယ်တဲ့အကောင်းဆုံးအမြတ်ဆုံးဖြစ်တဲ့လက်လာပါကြီးကိုမင်းရပါစေလို့တို့ဆုတောင်းပေးပါတယ်နံပါတ်2ဆုတောင်းပေးတာဟုတ်လားနံပါတ်1ကသင်ကောင်းမြတ်တဲ့သူဂတိဘုံဘဝရောက်ပါစေနံပါတ်2ဆုတောင်းလိုက်တာကကောင်းမြတ်တဲ့သူဂတိဘုံဘဝရောက်မယ်ဆိုရင်လည်းပဲရောက်ခဲ့ရင်လည်းပဲအကောင်းဆုံးဖြစ်တဲ့လက်လာပါကြီးသင်ရပါစေတဲ့ပြိတ္တရေဆုတောင်းပေးပါတယ်ဒါဘသူကဘသူကိုဟောနေတာလဲမြတ်စွာဘုရားကယဟန်နေဟောနေတာဟုတ်လားဒီတော့နံပါတ်3ဆုတောင်းပေးလိုက်တာကအကောင်းဆုံးဖြစ်တဲ့လက်လာပါကြီးကိုသင်ရရှိပြင်းလည်းပဲအမြဲတမ်းသင်နှလုံးသားထဲမှာတည်နေပါစေဘယ်လိုအကြောင်းမျိုးနဲ့ကြောင့်မှအဲ့ဒီလက်လာပါကြီးမပြောက်ပါစေနဲ့မပြတ်ပါစေနဲ့ပြိဿရှင်းရလားနတ်ဘဝကစုတည်ဖို့နမိတ်၅ပါးထင်ထင်ရှားရှားပြလူဘဝလို့ပြောရင်ယောဂနှိမ့်ဆက်ခံရပြီးတော့သေဆုံးကဏီဖြစ်နေတဲ့နတ်ကိုကျန်တဲ့နတ်တွေကအားပေးစကားကြီးသုံးခွန်းလာပြီးတော့ပြောတယ်ဟုတ်လားသင်သည်ဟောဒီဘဝကစွတ်တည်ပြည့်ကျွေသေဆုံးသွားရင်ကောင်းမြတ်တဲ့ဘဝကိုရောက်ပါစေနံပါတ်2ကကောင်းမြတ်တဲ့ဘဝကိုရောက်ရင်လည်းအကောင်းဆုံးလက်လာပါလေးကိုသင်ရပါစေနံပါတ်3ကအကောင်းဆုံးလက်လာပါလေးရပြင်းလည်းပဲဘာအကြောင်းနဲ့မှမပြည့်စည်မပြောက်ွယ်ပဲနဲ့သင်ထံမှာအမြဲတည်နေပါစေဆုတောင်းဘယ်နှမျိုးလဲ3မျိုးဟုတ်လားရှင်တော်မြတ်ဘုရားကယဟန်တော်တွေကိုဟောဒီပြင်စာပုံပါနိမိတ်သုတ်တန်တရားကိုဟောကြားနေတဲ့အချိန်တရားနာနေတဲ့ယဟန်တွေတဲကနေယဟန်တစ်ပါးကစိတ်ထဲမှာတွေးပြီးတော့မမေးပဲမနေနိုင်တော့ဘူးဘယ်နဲ့နတ်ဘဝဆိုတာလိုချင်တဲ့အရာကိုယူဇနာတရားမှရှိပါစေစိတ်နဲ့ညွတ်လိုက်လက်ထဲကိုရောက်လာသည့်တိုင်အောင်အလွန်ကိုတကိုးတွေကျွေးပြီးတော့နတ်သားတယောက်မှနတ်သမီးတစ်ဖန်900နတ်တို့ရဲ့ငါးပြအာယုံကမကုံစည်းစိမ်နေနဲ့အကောင်းဆုံးနေနဲ့ပျော်ရွှင်စွာခံစားနေရတာဒီလောက်ကောင်းတဲ့နတ်ပြည်ကသေတော့မဲ့နတ်ကိုကျန်တဲ့နတ်တွေကသင်သူဂတိဘုံဘဝရောက်ပါစေကောင်းတဲ့ဘုံဘဝရောက်ပါစေလို့ဆုတောင်းပေးတာဟာမဟုတ်သေးပါဘူးဆိုပြီးတော့ယဟန်တစ်ပါးကသူ့အတွေ့ထဲမှာအာမလို့အာမရဖြစ်ပြီးတော့မြတ်စွာဘုရားကိုလျှောက်တယ်ဘုံတော်ကြီးတော်မူသောမြတ်စွာဘုရားတပည့်တော်လျှောက်ပါရစေပရိသတ်ထဲကနေထပြီးတော့လျှောက်တာဟုတ်လားနတ်တို့ရဲ့ချမ်းသာနတ်တို့ရဲ့ဘဝဆိုတာအလွန်ကောင်းမြတ်ပြီးတော့ငါးပြာအာယုံကာမဂုဏ်တွေနဲ့ပြည့်စုံနေတယ်လို့တပည့်တော်တို့ကြားဘူးသိဘူးထားပါတယ်အခုအရှင်မြတ်ဘုရားဟောလိုက်တဲ့တရားထဲမှာနတ်ပြည်ကသုတိပြည့်ကျွေသေဆုံးရမဲ့နတ်တစ်ပါးကိုနတ်သားတစ်ယောက်ကိုနတ်သမီးတစ်ယောက်ကိုကျန်တဲ့နတ်တွေကဆုတောင်းပေးလိုက်တဲ့နံပါတ်1ဆုတောင်းကြီးကဗျာသင်သည်ဒီဘဝကသုတိပြည့်ကျွေသေဆုံးရင်ကောင်းမြတ်တဲ့သူဂတိဘုံဘဝကိုရောက်ပါစေလို့ဆုတောင်းပေးနေတယ်ဒါဆိုရင်နတ်ဘဝကသေသွားလို့သူ့တက်ကောင်းတဲ့သူဂတိဘုံဘဝဆိုတာဘယ်ဘဝကိုရည်ညွှန်းတာလဲဗျာအရှင်ဘုရားအဲ့ဒီစကားမိတ်ကြားတော်မူပါလို့ယဟန်တစ်ပါးကလျှောက်တယ်ဟုတ်လားရပရိသတ်ဒီမေကုန်းကတကယ်တမ်းကျွတ်တို့အခုဖြစ်နေတာနဲ့စာရင်ဖြစ်နေတဲ့ပုံနဲ့နှိုင်းရှင်လိုက်ရင်တကယ်တမ်းလျှောက်တင်သလားမလျှောက်တင်ဘူးလားလျှောက်တင်တယ်အားလုံးတို့တရားဓမ္မပေါသူတော်ကောင်းနေနတ်ပြည်ကိုရောက်ချင်သလားမရောက်ချင်ဘူးလားမှန်မှန်လိမ့်နော်ရောက်ချင်လားမရောက်ချင်ဘူးလားရောက်ခြင်းနဲ့တပည့်တော်တို့သည်နိဗ္ဗာန်မရသေးသမီးကာလပတ်လုံးလူချမ်းသာနတ်ချမ်းသာဗျမ္မာချမ်းသာနိဗ္ဗာန်ချမ်းသာဟုတ်လား
နိဗ္ဗာန်ချမ်းသာမရောက်ခင်မှာပြိဿရေလူဖြစ်ဖို့ဆူတောင်းတာများလားနတ်ဖြစ်ဖို့ဆူတောင်းတာများလားမှန်ပြောနော်ဒကမာကြီးတွေနတ်သမီးဖြစ်ချင်တာမဖြစ်ချင်ဘူးလားဖြစ်ချင်တယ်ဒကမာကြီးတွေကလည်းနတ်သမီးဖြစ်ချင်တယ်ဒကာကြီးတွေကလည်းနတ်သားဖြစ်ချင်အောင်မှာအောင်မလေးနတ်ပြည်မှာလင်မယားနှစ်ယောက်လုံးရောက်သွားလို့များဒကာကြီးရဲ့ဘေးမှာတစ်ဖက်900ဝိုင်းနေလို့ကိုကမကြည်နဲ့ရင်ရပါမလားဟမ်ဒကာကြီးဘေးမှာဟိုဘက်ကလည်း900ဒီဘက်လည်း900ကိုကအဲ့ဒါစီနီယာနဲ့ဂျူနီယာကွာတယ်လို့ကိုကအစွန်မြန်းရောက်နေလူဘဝတော့အဲ့ဒါငါလည်းဖယ်ပေးကြဆိုပြီးတော့တားလို့ရပါမလားမရဘူးပါဝါမတူတော့ဘူးဟုတ်လားအဲ့တော့ပြိဿနတ်ဘဝဆူတောင်းရင်လည်းနတ်သားလေးပါလေးဖြစ်အောင်ဆူတောင်းမှာနတ်သမီးဖြစ်အောင်ခွဲတဲ့မညီဖြစ်နေအောင်ဟုတ်လားဟိုရောက်မှတကလင်းတော်မောကလည်းပဲနတ်သားမောရောက်မှကိုမသိကြအောင်ဆောင်နေမကြည်မနဲ့ဖြစ်နေရအောင်ပဲဟုတ်လားနတ်သမီးဖြစ်ချင်တာမဖြစ်ချင်ဘူးလားမဖြစ်ချင်တော့ဘူးဟုတ်လားကျုံနဲ့အလွန်ရင်းနှီးတဲ့ဒကမာကြီးတရားဟုတ်လားအသက်60နဲ့3နှစ်လောက်ရှိပြီဒကာကြီးတောင်လူကြီးပါအရာရှိကြီးတဲ့ပဲပင်စင်ယူသွားပြီဟုတ်လားဟာဖြူနေတဲ့ခေါင်းကိုလေကျုပ်เจ้าမြအခမ်းနားလိုက်မင်းမှောင်းနေအောင်ဆိုးလာတာဟုတ်လား63နဲ့နော်နှခမ်းကြီးဆိုလဲဆိုးပြီးတော့အမလီဒီမှာဘောင်းတောင်ကွတ်ထားလိုက်သေးတယ်နှခမ်းကြီးဟုတ်လားမျက်လုံးမှာလည်းဘာလဲဒီမှာဘာခေါ်လဲမသိဘူးဒီအပေါ်ကမျက်တောင်မွေးအပေါ်မှာတခါလဲဆိုးလာသေးတယ်အဲ့တော့သူကြည့်ရတာလေအရွယ်နဲ့ဆိုတော့မလိုက်ဖက်တော့ဒုက္ခပဲကိုကလည်းအလွန်ရင်းနှီးတော့အနာခေါ်ပြဒကမာကြီးလာအောင်ဒီလောက်ကြီးလဲအရွယ်ရောက်နေပြီအလှသိပ်ပြင်းမနေနဲ့တော်ရောပေါ်ဆိုဟဲ့နဲ့ပြင်းမှာပဲတဲ့ဟာခမရတောင်းတော့နိဗ္ဗာန်နိဗ္ဗာန်တောင်းတဲ့ထဲမှာတပည့်တော်မပါဘူးလေတပည့်တော်နတ်သမီးပဲဖြစ်ချင်တာတဲ့အမလီနတ်ပြည်ရောက်တာမြန်နတ်သားလေးပါဖြစ်ချင်မှာဘယ်နဲ့ဟဲ့နဲ့နတ်သမီးပဲဖြစ်နတ်သမီးဖြစ်လို့ခမရစီနီယာနောက်ကျနေလို့အစွန်ဆုံးရောက်နေဘယ်နဲ့လုံးဟိုနတ်မော်ဒယ်တွေနဲ့တွေ့ခမရနောက်ဆုံးကရောက်အောင်ပါဟုတ်လားအဲ့ဒါတော့တပ်ပိတ္တာပဲတဲ့မတက်နိုင်ဘူးလေနတ်သမီးကတော့ဖြစ်ကိုဖြစ်ချင်တာဟုတ်လားဖြစ်ကိုဖြစ်ချင်တော့အလှပြင်လာလိုက်တာနတ်သမီးနဲ့သူကစိတ်ကူးရင်မှာပေါ့တပည့်တော်အခုအလှပြင်လာတော့ကိုနတ်သမီးလေးနဲ့တူအောင်အလှပြင်တာတဲ့တော်တော့တူတယ်ပြိတ္တာကြီးမိရလည်းပြက်ပန်ငါလည်းဖွင့်မရတော့တခါလေခေါင်းကနေချွေးရစီးလာနဖူးပေါ်စီးလာဟုတ်လားအဖြူရောင်မစီးဘူးအနက်ရောင်စီးလာဟုတ်လားအဲ့ဒါဒကမာကြီးတို့ထွက်တဲ့ချွေးရတော့တေချာပေါက်နတ်နေပြီလို့ခင်ဗျာနတ်ကတော့ဖြစ်တာတေချာဒါမဲ့လို့နဖူးနတ်နေတာလို့လားဟုတ်လားကိုတော်တဲ့ဟုတ်တယ်ဆိုအဲ့ဒါရှက်နဲ့သူလည်းတုံးလိုက်တော့တုံးလိုက်တဲ့အနက်ကပြိတ္တာဒီလိုတုံးတော့ဒီဘက်ကမျက်တောင်မွေးနဲ့သွားဆက်ဒီဘက်တုံးတော့ဒီဘက်သွားမျက်တောင်မွေးဒီလိုကုတ်ပြီးတော့ဟုတ်လားနှခမ်းနီရလည်းဆိုးထားမယ်မျက်တောင်ကလည်းအဲ့ဒီလိုကုတ်သွားမယ်ဆိုပြိတ္တာစဉ်းစားကြည့်ဘာနဲ့တူမလဲဆိုဟုတ်လားဟုတ်လားနတ်တော့နတ်နဲ့တော့တူတယ်ဘယ်နတ်နဲ့သွားတူလဲတော့မသိဟုတ်လားဟမ်အဲ့တော့ပြိတ္တာရေတို့ပြိတ္တာလူတွေကတောင်းတနေတာကနတ်ချမ်းသာအဲ့ဒီမှာမြတ်စွာဘုရားယဟန်နေမိတ်လိုက်တယ်ခြေသားတို့တဲ့နတ်ဘုံနတ်လောကကသုတေမေနတ်တွေကိုသူဂတိဘုံဘဝရောက်ပါစေလို့ရည်ညွှန်းလိုက်တဲ့စကားသည်တရားဘုံဘဝဘုံဒါနကိုရည်ညွှန်းတာမဟုတ်ပါဘူးမင်းတို့ငါတို့တွေနေထိုင်နေတဲ့ဟောဒီလူပြေလူလောကကြီးကိုနတ်တွေကသူဂတိဘုံဘဝအဖြစ်နဲ့ဆူတောင်းပေးတာအရှင်းဆုံးပြောရရင်မင်းလူပြေမှာလူပြန်ဖြစ်ခွင့်ရပါစေလို့ဆူတောင်းပေးကြတာပြိဿရဲ့ဘယ်ဘဝကိုရည်ညွှန်းတာလဲလူဘဝနတ်တွေကသေဆုံးရမယ်နတ်တွေကလူပြေကိုရောက်ဖို့ရန်အတွက်ဆူတောင်းလို့ပေးရတယ်လူပြေကိုလာခြင်းရတယ်လူပြေကိုသူဂတိဘုံဘဝလို့သတ်မှတ်ကြတယ်ဒီတော့လူပြေကလူကြတော့ရောပြိဿရဲ့သေတဲ့အခါကျတော့ဘယ်သွားကြလဲကဲဖြောင်းပြန်မဖြစ်နေဘူးလားနတ်ပြေကနတ်ကလူပြေကိုရောက်အောင်ဆူတောင်းရတယ်လူပြေကလူတွေကပရိသတ်ရဲ့ကုသိုလ်ကောင်းမှုပြုတဲ့အခါကျတော့နိဗ္ဗာန်မရောက်သေးရင်တော့နတ်ပြေလေးရောက်ရင်တော်သေးတယ်လို့မှန်းကြပြန်တယ်သူ့ဘဝအထင်ကြီးကိုယ့်ဘဝအထင်ကြီးနဲ့ဖြစ်မနေဘူးလားဖြစ်နေတယ်ဒီတော့ပရိသတ်ဒီနေရာလေးမှာစဉ်းစားကြည့်လိုက်နတ်ပြေမှာရှိနေတာကအပျော်တွေပဲပြည့်စုံတယ်လူကျင်တဲ့အရာတွေတန်တားလိုက်ရတယ်ငါဗျာအာယုံကမဂုဏ်တရားတွေနဲ့ရတယ်အလွန်ပျော်ရည်နဲ့ပြည့်စုံနေတဲ့နတ်တို့ရဲ့ဘဝမှာကိလေသာသာအချိန်ပေးရတာများပါတယ်ဟုတ်လားဘာကြောင့်နတ်တွေကလူပြေကိုသူဂတိဘုံဘဝလို့ရည်ညွှန်းတာလဲတို့တရားနာပိဋကပေါင်းသူတော်ကောင်းနေဟောဒီလူပြေမှာနေတဲ့အချိန်မှာဒါနကောင်းမှုဆိုတာပြုလို့မရဘူးလားသီလကောင်းမှုဆိုတာဘာဝနာကောင်းမှုဆိုတာအောင်မလီတက်နိုင်တဲ့ကြောင်ကြိုက်တဲ့လောက်လှူလို့ရတယ်သာသနာ့ထဲမှာလူဖြစ်မနေဘူးလားမနောတတဘာဝဒုံလဘောရခဲ့တယ်လူအဖြစ်ကိုလည်းရထားတယ်မြတ်စွာဘုရားရဲ့သာသနာပွင့်လင်းတဲ့ဟောဒီနိုင်ငံဟောဒီနေရာကြီးမှာလည်းလူဖြစ်ခွင့်ရနေတယ်ဟုတ်တယ်မို့လားဒီနောက်အခွင့်အရေးကောင်းကြီးကိုရနေတာ
ဌာနပြုရင်သီလစောင့်တည်ရင်ပရိသတ်ဟောဒီကောင်းမှုတွေသာပြည့်စုံသမှာနတ်ချမ်းသာဗြဟ္မာချမ်းသာနိဗ္ဗာန်ချမ်းဗြဟ္မာချမ်းသာတရားမင်းချမ်းသာဆိုတာတောင်းစရာမလိုပဲနဲ့ရပါတယ်မရနိုင်ဘူးလားဒါပရိသတ်ဒီဘဝကနေဓာတ်ရိုက်သွားလို့မရဘူးလားရတယ်ဟောဒီဘဝကြီးမှာဆင်းရဲငြိမ်းချမ်းကောင်းမြတ်တဲ့ဝိပဿနာတရားကိုသာတကယ်တမ်းရှုမှတ်ပွားများလို့အားထုတ်လိုက်မယ်ဆိုရင်နိဗ္ဗာန်ကိုဒါတိုင်းမသွားနိုင်ရင်တော့မှအပင်၄ပါးတကားပေါင်းပိတ်သွားတယ်ဆိုရင်ပြိတ္တရဲ့ဒီဘဝကတည်ဆုံးသွားရင်လူနတ်ဗျမတရားမင်းချမ်းသာတခုခုတော့သိကြမသွားဘူးလားသိကြသွားတယ်ဒါပြိတ္တရဲ့ဝိပဿနာဉာဏ်လေးအဆင့်တန်းတစ်ခုရအောင်ကြိုးစားလိုက်ရင်ဒီချမ်းသာဆိုတာမရနိုင်ဘူးလားမယမနာတလဇတ်သွားလို့ဘဝပါရမီကလည်းကောင်းလာခဲ့မယ်ဆိုရင်သောတာပန်အဆင့်တန်အောင်ရောက်အောင်ကြိုးစားလိုက်တဲ့အခါကျတော့ပြိတ္တအဲ့ဒီပုဂ္ဂိုလ်နိဗ္ဗာန်ကိုမျက်မှောက်မပြုဘူးလားနိဗ္ဗာန်ကိုပြိတ္တရဲ့သေချာတဲ့အကန့်လေးတွေနဲ့တဖြည်းဖြည်းနဲ့ရောက်သွားတော့မယ်ဆိုတော့လူဘဝဆိုတာတခါတည်းအငြိမ်းဆုံးအေးဆုံးဖြစ်တဲ့နိဗ္ဗာန်ကိုဓာတ်လိုက်သွားရင်ရောမရဘူးလားရတယ်သို့တော့အေးဆုံးအငြိမ်းဆုံးနိဗ္ဗာန်ကိုတော့ဒုတရားနာပရိသတ်တွေကအမြဲတမ်းတောင်းနေတယ်ဘုရားရှိခိုးတိုင်းမှာတောင်းတယ်တရားဝဲမှာလည်းတောင်းတယ်မင်္ဂလာဆောင်မှာလည်းတောင်းတယ်အာသုဘမှာလည်းတောင်းတယ်ဘုရားဘာသာတွေအမြဲတမ်းတောင်းတဲ့ဆုတဆုဟာဘာလဲနိဗ္ဗာန်နဲ့တရင်တို့ထမင်းရောလျှော့ပါမလားမနက်ဖြန်မင်းရောလျှော့ပါမလားမလျှော့ဘူးရောင်းစေပဲဟုတ်လားနိဗ္ဗာန်ကတော့လုံးဝမလျှော့နိုင်ဘူးဟုတ်လားသို့တော်ပရိသတ်နိဗ္ဗာန်ချမ်းသာဒီဘဝကနေရောက်အောင်ရအောင်ကြိုးစားနိုင်ပါရက်ကဲနဲ့အလုံးသောဒုဒဂရမပေါင်းသူတော်ကောင်းတွေကဒါနာလေးနဲ့သာပြောသီလလေးနဲ့သာကျင့်တတ်နေမယ်ဆိုရင်ပရိသတ်အဲ့ဒီနှမျိုးတည်းနဲ့နိဗ္ဗာန်ရောက်ပါမလားမရောက်နိုင်ဘူးဆိုတာလည်းသိတယ်သိပင်သိညာတော့လေရှေ့တလန်းလေးတိုးလိုက်ရင်ဘာဝနာဆိုတာရောက်ပါတယ်သို့တော့အဲ့ဒီဘာဝနာကြတော့နီးရက်နဲ့ဝေးမနေဘူးလားဝေးနေတယ်နတ်တွေကကြည့်လိုက်တယ်ဩကြည်စမ်းလူပြေကလူတွေဒါနသီလဘာဝနာကောင်းမှုတွေပြုပြီးတော့လူချမ်းသာနတ်ချမ်းသာဗြဟ္မာချမ်းသာလောက်နဲ့လေရောင်ရဲလို့ရတယ်ဟောဒီဘဝဟောဒီသာသနာကြီးမှာမနုဿတဘာဝဒုံလဘောဆိုတဲ့ဒုံလဘာကြီးရထားတဲ့အချိန်ဝိပဿနာတရားရှုမှတ်ပွားလို့အဘေဒကာကိုယ်တိုင်ဆွဲပိတ်ရင်လည်းပိတ်လို့ရတယ်နိဗ္ဗာန်တကားပေါက်ကိုယ်တိုင်ခေါက်လို့ဖွင့်ရင်လည်းဖွင့်လို့ရပါရဲ့ကဲတဲ့အောင်မလေးနိဗ္ဗာန်ရောက်ကြောင်းအထိမလုပ်ဘူးဆိုရင်နတ်ပြည်ကကြည်နေတဲ့နတ်သားနတ်သမီးတွေကတောက်တခေါက်ခေါက်နဲ့အာမလို့အာမရများမဖြစ်နိုင်ဘူးလားဖြစ်နိုင်တယ်ဒါကြောင့်ပြိဿကြီးလူဘဝဂုံကြီးဆိုတာအဲ့ဒါပဲဒီတော့အားလုံးကိုဆင်ញင်ကြည့်လိုက်ငါဒီတကယ်ဂုံအစစ်တွေအနှစ်တွေရှိနေတဲ့လူသားတယောက်ရဲ့ဘဝမှာဂုံတကယ်ရှိနေတဲ့ဂုံတကယ်ပြည့်နေတဲ့လူသားတယောက်ဖြစ်ပြီလားကိုစဉ်းစားဖို့မကောင်းဘူးလားလူဘဝရဲ့ဂုံကြီးဆိုတာယာတုဂုံသိမ့်စည်းစိမ်ဥစ္စာတွေဟောရလားမဟုတ်ဘူးပြိဿကြီးယာတုတွေဘလောက်ကြီးကြီးတနေ့နေ့တစ်ချိန်ချိန်ကြတော့စွန့်လွန်ရတာပါပဲစီဝါတွေဘလောက်များများတနေ့နေ့တစ်ချိန်ချိန်သေသွားတော့အကုန်ထားကြရတာပါပဲတဲ့ယာတုဂုံသိမ့်စည်းစိမ်ဥစ္စာတွေကိုခုံအစစ်ထင်ပြီးတော့ဒုပရိသကလူဖြစ်ရတဲ့ဂုံကြီးတွေကိုမှရအောင်မယူရင်ဒါနာလေးနဲ့သာပြောသီလလေးနဲ့သာရောက်ရင်ဘာဝနာတရားအထိရောက်အောင်မသွားသမျှကာလပတ်လုံးလူဘဝခုံကြီးဆိုတာရပါမလားမရနိုင်ဘူးဒါကြောင့်ကိုဒီနေ့မိကွန်းတစ်ခုထုတ်သွားငါဟာဂုံရှိတဲ့လူဘဝဂုံကြီးကိုရတဲ့လူသားတယောက်ဖြစ်ပြီလားလို့မေးကြည့်စမ်းပါဟုတ်လားဒါဆိုရင်အလုံးသောဒုဒဂရမပေါင်းသူတော်ကောင်းနေလူဘဝဂုံကြီးကိုရဖို့ရအတွက်နောက်ထပ်မြတ်စွာဘုရားမိန့်တဲ့စကားလေးကိုနာကြည့်ရအောင်ယန္တပါကလျှောက်တယ်အရှင်ဘုရားတဲ့နတ်တွေရဲ့စကားထဲမှာအပိစကားထဲမှာဒုတိယစကားကလည်းတွေးစရာဖြစ်နေပါတယ်သင်သည်ဒုက္ခတိဘုံဘဝဘုံဒါနာလို့ခေါ်တယ်ဘုံဘဝများရောက်သွားခဲ့မယ်ဆိုရင်သင့်အတွက်အကောင်းဆုံးလက်လာပါရီရပါစေပိုင်ပါစေလို့ဆုတောင်းမြန်နေဆုမတောင်းဘူးလားဒါဆိုရင်နံပါတ်1နတ်တွေရည်ရွယ်လိုက်တဲ့ဒုက္ခတိဘုံဘဝဆိုတာဘယ်ဌာနလဲလူပြေဒါဆိုရင်လူပြေရောက်တဲ့အခါအကောင်းဆုံးလက်လာပါတွေသင်ရပါစေဆိုတာ
ပရိသတ်၏တရားကိုရည်ညွှန်းတာမဟုတ်ပါဘူးတဲ့ခုနကပြောလိုက်တဲ့ဒုံလဘာသဒ္ဒါတံပတ္တိလူပြေတင်ရောက်သွားရင်လေဘုရားတရားသံဃာယနာမြတ်သုံးပါးနဲ့ကံကံရဲ့အကျိုးအပေါ်မှာတကယ်ပြတ်သားစွာယုံကြည်တဲ့သဒ္ဒါတရားလို့ဆိုတဲ့အကောင်းဆုံးလက်လာပါကိုသင်ရပါစေပိုင်ပါစေလို့ဒီလိုဆုတောင်းတာပါယဟန်ကမေးလိုက်တဲ့ဒုတိယမေးခွန်းလူဘဝရောက်ရင်အကောင်းဆုံးလက်လာပါဆိုတာဘာကိုပြောတာလဲဘုရားဆိုတော့မြတ်စွာဘုရားကမေးလိုက်တယ်လူဘဝမှာအကောင်းဆုံးလက်လာပါဆိုတာသဒ္ဒါတရားပဲသိတဲ့အကောင်းဆုံးလက်လာပါဟာကဲတရားတရားကိုဦးဇင်းတို့ဒီနားမှာဟောနေတာနေရာတကာမှာဟောနေတယ်တရားဆိုရင်ဒုပရိသသဘောပေါက်သွားပြီပါတယ်လေဘာကိုယုံကြည်တာလဲဘုရားတရားသံဃာယန္တာမြတ်သုံးပါးနဲ့ကံကံရဲ့အကျိုးအပေါ်မှာတကယ်ယုံကြည်တာကိုတရားတရားလို့ခေါ်ပါတယ်အဲဒါကြောင့်နတ်တွေရဲ့စကားကိုအတိတ်ပဲဖွင့်ရင်သင်သည်လူဘုံလူဘဝရောက်သွားရင်လည်းပဲဖယားကိုယုံကြည်တဲ့ပုဂ္ဂိုလ်တရားကိုယုံကြည်တဲ့ပုဂ္ဂိုလ်သံဃာကိုယုံကြည်တဲ့ပုဂ္ဂိုလ်ကံနဲ့ကံရဲ့အကျိုးကိုယုံကြည်တဲ့တရားတရားပြည့်စုံတဲ့ပုဂ္ဂိုလ်ဖြစ်ပါစေလို့ဆုတောင်းပေးတာပါပဲဟုတ်တယ်မလားကဲမိမိတို့အားလုံးဟာတနေ့နေ့တစ်ချိန်ချိန်တုန်းကနတ်ပြည်ကနေနတ်တွေရဲ့နမိတ်၅မျိုးနဲ့စုတည်လို့ရောက်လာတာလို့ကိုကိုမထင်ဘူးလားဟမ်လူပြည်နဲ့နတ်ပြည်ဟာမနီးစပ်ဘူးလားနီးစပ်တယ်ဟောဒီမှာနတ်တရားဆူတောင်းလိုက်တဲ့ဒုတိယဆူတောင်းလူဘဝရောက်ရင်လေတင့်နှလုံးသားထဲမှာဘုရားတရားသံဃာယန္နာသုံးပါးနဲ့ကံကံရဲ့အကျိုးကိုပြက်ပြက်သားသားယုံကြည်တဲ့တရားတရားဆိုတာရရှိပါစေလို့ဆူတောင်းပေးလိုက်ပြီတဲ့ကဲဒုပရိသလူပြည်မှာတကယ်ရနိုင်တဲ့တရားဆိုတဲ့တရားသည်ခဲရင်သလားခက်သလားလွယ်သလားမလွယ်ဘူးလားဖရာတရားတန်ခါဒုပရိသယုံသလားမယုံဘူးလားမင်းရင်ကံနဲ့ကံရဲ့အကျိုးယုံသလားမယုံဘူးလားမင်းယုံနေဟုတ်လားဖရာတရားတန်ခါယနာမြတ်သုံးပါးကိုယုံကြည်တဲ့တရားတရားရှိတဲ့အတွက်ကြောင့်ဟောဒီမှာမြတ်စွာဘုရားကိုယုံကြည်တော့မြတ်စွာဘုရားရဲ့တရားကိုနာကြားဖို့ယုံကြည်တယ်ဒုပရိသတရားပွဲကိုလာတာသည်မိမိနှလုံးသားထဲမှာတရားတရားဆိုတဲ့ယုံကြည်မှုမရှိရင်ရောက်ပါမှာလားတယောက်ယောက်ကငေါက်ခိုင်းဆူခိုင်းလို့လာရဲ့လားလာဘူးပြိဿဘလောက်ပင်မဆူဆူဘလောက်ပင်ငငေါက်ငေါက်ဘလောက်ပင်ပြောပြောဘလောက်ပင်မပြောပြောပြိဿရဲ့တရားတရားအားကောင်းတဲ့ပုဂ္ဂိုလ်ကဟောဒီတရားပွဲကိုရောက်အောင်လာမယ်တရားတရားရှိပဲရှိ냐တော့လေအားနေတဲ့ပုဂ္ဂိုလ်တွေကြတော့အကြောင်းပြပြီးတော့ရှောင်လိမ့်မယ်ဟုတ်တယ်မဟုတ်လားအဲ့တော့လူဘဝရောက်လာရင်အကောင်းဆုံးလက်လာပါဘာလဲဆိုတာအထူးပြီးတော့ပြเสียလိုသေးလားအကောင်းဆုံးလက်လာပါဆိုတဲ့တရားဟာပြိဿကြီးလောကီပစ္စည်းလားလောကုတ္တရာတရားလားလောကုတ္တရာတရားအာလုံးချမ်းသာကြွယ်ဝပြည့်စုံလို့စိတ်နှကကြီးတွေစိန်လက်စောကြီးတွေဘလောက်ပင်ငုတ်ဆင်ထားပါစေဘလောက်ပင်တန်ဖိုးကြည့်ပါတယ်လို့ပြောပြောပြိဿကြီးအဲ့ဒီလူသားတယောက်ရဲ့နှလုံးသားထဲမှာအကောင်းဆုံးလက်လာပါလို့ခေါ်တဲ့တရားတရားမှမရှိဘူးဆိုရင်ဒါနလည်းမပြုဖြစ်ပါသီလလည်းမစောင့်တည်ဖြစ်ပါဘာဝနာလည်းမပွားများဖြစ်ပါအခုလိုတရားပွဲကိုလည်းလာရောက်ပြီးတော့မနာဖြစ်ပါဟုတ်တယ်မဟုတ်လားဒီတော့အကောင်းဆုံးလက်လာပါလို့ဘာကြောင့်မြတ်စွာဘုရားတင်စားမိန့်လိုက်တာလဲဆိုရင်အကောင်းဆုံးလက်လာပါဒီတရားတရားရှိလိုက်တော့ဒုပရိသအခုတရားပွဲကိုလွတ်တာလေတရားကလွတ်တာတရားပွဲရောက်လို့သီလခံယူလိုက်တော့ဘယ်သူကခံယူခိုင်းတာတရားတရားပဲတရားပွဲရောက်လာလို့မိမိစွမ်းနိုင်တဲ့ဓမ္မပူဇာဓမ္မပစ္စည်းလှူလိုက်တော့ရောပြိဿဘယ်သူကခိုင်းတာလဲတရားခိုင်းတာဟုတ်လားဒါကြောင့်နတ်ပြည်ကနတ်သားတယောက်နတ်သမီးတယောက်သေဆုံးတော့မယ်ဆိုရင်နတ်တွေရဲ့အဖြစ်စေခြင်းဆုံးဆန္ဒသည်နံပါတ်2ကဟောပြိဿရေတင့်နှလုံးသားထဲမှာဘုရားတရားတန်ခါယန္နာသုံးပါးနဲ့ကံကံရဲ့အကျိုးကိုယုံကြည်မှုတရားတရားဆိုတဲ့အကောင်းဆုံးလက်လာပါကြီးလည်းရှိပါစေလို့ဆုတောင်းမပေးလိုက်ဘူးလားပေးလိုက်တယ်ဒါဆိုရင်အလုံးသောဒုရဂဓမ္မပေါင်းသူတော်ကောင်းနေအကောင်းဆုံးဆိုတဲ့နတ်တွေပြောနေတဲ့လက်လာပါကြီးဒုပရိသရရှိပြီလားကိုဟာကိုမေးကြည့်စမ်းငါဒီအကောင်းဆုံးလက်လာပါကြီးကိုရပြီလားရပြီလားမရသေးပါဘူးကိုဟာကိုလက်နဲ့ချသွားတော့လေငင်းငင်းရည်တော့ယူစရာမလိုတော့ပါဘူးဟုတ်လားဟမ်အကောင်းဆုံးလက်လာပါတရားတရားဟာအခုဒီပရိသတ်ကိုမေးကြည့်ရှိသလားမရှိဘူးလားဆိုရင်ရှိတယ်သို့တော်ပြိဿကြီး
အားကောင်းတဲ့တရားနဲ့အားနေတဲ့တရားကွာသွားတော့လောက်ရက်တွေမကွာသွားဘူးလားအားကောင်းတဲ့တရားတရားရှိတဲ့ပုဂ္ဂိုလ်တွေကဒါနလည်းရအောင်ကြိုးစားပြီးတော့လှူဒန်းနေသီလကောင်းမှုကိုလည်းပြည့်စုံအောင်လုံခြုံအောင်စောင့်တည်ကျင့်သုံးနေယုတ်တရားနံတရားကိုလည်းမပြတ်မလက်ဘာဝနာတရားနဲ့ရှုပွားလိုက်တယ်ခုနကပြောသလိုပါပဲဒါနသီလပြည့်စုံတော့လူချမ်းသာနတ်ချမ်းသာမြမချမ်းသာအာယုံပြုနိုင်တယ်ဝိပဿနာတရားအားထုတ်လို့မဉ္ဇဉ်ဘုံဉ္ဇဉ်မရောက်သေးရင်တော့မှအပင်၄ပါးတကားပေါက်ပိတဲ့ချမ်းသာတော့ရနိုင်တယ်မဉ္ဇဉ်ဘုံဉ္ဇဉ်ရောက်အောင်သွားနိုင်ပြီဆိုတဲ့အခါကျတော့နိဗ္ဗာန်တကားပေါက်ကိုယ်တိုင်ဖွင့်လို့ဆက်လျှောက်နိုင်တယ်ဒီတော့တရားဆိုတဲ့ယုံကြည်မှုရဲ့အာကြီးအာနဲ့ကွာသွားတဲ့အခါမှာလို့ရက်လေးတွေဟာပြိဿတယောက်နဲ့တယောက်တူသေးရဲ့လားအလူဝါဒနာပါတဲ့လူကလူကြုံပို့ပြီးတော့မလူဘူးလားသီလစောင့်တည်ကျင့်သုံးတဲ့လူကမလူနိုင်ပေမဲ့သီလအပြတ်ခံရင်လားမခံနိုင်ဘူးဘာမှစားစရာရှိမရှိပြိဿရဲ့ဝိပဿနာတရားအားထုတ်တာဝါဒနာပါတဲ့လူကတရားဘက်ကိုမသွားဘူးလားအေးပြောလိုတာကတော့ပြိဿရဲ့အကောင်းဆုံးလက်လာပါနဲ့တူတဲ့တရားတရားဟာကိုယ်နှလုံးသားထဲမှာရပြီရှိပြီဆိုရင်တော့အာကြီးတဲ့တရားတရားဖြစ်ဖို့မလိုအပ်ဘူးလားလိုအပ်တယ်အဲ့ဒီလိုအာကြီးတဲ့တရားတရားရှိရင်ဘာသာတရားဘက်ကကြည့်ရင်ဒါနာရောသီလရောဘာဝနာရောပြည့်စုံနေလူမျိုးရေးဘက်ကစောင့်ရှောက်မှုထင်နေမှုဘက်ကကြည့်မယ်ဆိုရင်နဲ့အာကြီးတဲ့တရားတရားရှိတဲ့အမျိုးကောင်းသားတယောက်အမျိုးကောင်းသမီးဖရာတရားတန်ခါကိုပြက်ပြက်သားသားယုံကြည်တဲ့စိတ်ဓာတ်ခိုင်တဲ့အမျိုးကောင်းသားအမျိုးကောင်းသမီးဆိုရင်ဘာသာကြားကိုယူဖို့နေသားစိတ်တောင်မှကူးပါမလားအခုပြိဿကြီးအာမကောင်းတဲ့တရားတရားအပြော့စားကိုရထားတဲ့ဗုဒ္ဓဘာသာစစ်မိဘနှစ်ပါးဘိုးဘွားကပေါက်ဖွားလာတဲ့သားမိုက်သမီးမိုက်တွေဘာသာကြားတော့ကောက်ပါအောင်ပါသွားတာတွေမရှိဘူးလားရှိတယ်ကြောက်เสียမကောင်းဘူးလားကြောက်เสียကောင်းတယ်ဟုတ်လားဒါကြောင့်မြတ်စွာဘုရားကိုယဟန်ကမေးတယ်အရှင်ဘုရားအကောင်းဆုံးလက်လာပါကိုလည်းသိပါပြီဒါဆိုရင်အကောင်းဆုံးလက်လာပါသင်နှလုံးသားထဲမှာအမြဲတမ်းတည်ပါစေဆိုတဲ့စကားကိုလည်းမိန့်ကြပါအောင်လို့လျှောက်ထားလိုက်တဲ့အခါချစ်သားရှင်းနေပြီကွယ်တဲ့အကောင်းဆုံးလက်လာပါဆိုတာကတရားတရားဖြစ်တယ်အဲ့ဒီအကောင်းဆုံးတရားတရားကိုမင်းနှလုံးသားထဲမှာအမြဲတမ်းတည်နေပါစေလို့ဆုတောင်းပေးတာဖြစ်ပါတယ်ဟုတ်လားဒါကြောင့်အကောင်းဆုံးဖြစ်တဲ့လက်လာဘတရားတရားဟာပိုင်ဆိုင်ယုံနဲ့ပြိဿရဲ့ပြီးရလားမပြီးရဘူးနော်အမြဲတမ်းနှလုံးသားထဲမှာဘာဖြစ်နေလဲတည်နေရမယ်နတ်တွေကဆုတောင်းလိုက်တာအကောင်းဆုံးလက်လာပါကြီးမင်းရရှိပိုင်ဆိုင်ပြင်းလည်းပဲမင်းတဏ္ဍာမှာဘာအကြောင်းနဲ့မှမပြည့်စည်ပဲနဲ့အမြဲတည်ပါစေလို့ဆုမတောင်းလိုက်ဘူးလားအေးအဲ့ဒါကြောင့်အကောင်းဆုံးဖြစ်တဲ့တရားတရားဟာလူမှုရေးကြောင့်စီးပွားရေးကြောင့်နှိစက်မှုကြောင့်နှလုံးသားကိုရှေ့တင်မှုကြောင့်ပြိဿရေပြက်သွားပြီးတော့ကြောက်เสียကောင်းတဲ့အထိလူမျိုးရေးပြဿနာတွေမပေါ်နိုင်ဘူးလားပေါ်နိုင်တယ်ဒါကြောင့်အာလုံးသောဒုက္ခဓမ္မပေါင်းသူတော်ကောင်းနေအကောင်းဆုံးဖြစ်တဲ့တရားတရားသာဟောဒီနှလုံးသားထဲမှာရှိမယ်ဆိုရင်ခိုင်မြဲနေမယ်တည်မြဲနေမယ်ဆိုရင်စီးပွားရေးကြကျင်သလောက်ကြလူမှုရေးနှိမ့်ကျင်သလောက်နှိမ့်ဘာသာရေးနဲ့ပတ်သက်လာရင်ပြိဿရေကိုယ်ဘာသာကိုယ်သာသနာကိုဥပိ္ပခာပြုတဲ့စိတ်ဓာတ်ဆိုတာပေါ်ပါမလားအခုပြိဿရေစာဝန်နေကြောင့်ပညာရေးကြောင့်စီးပွားရေးကြောင့်နှိစက်မှုကြောင့်ဆိုပြီးတော့တယောက်နဲ့ပါသွားတာကြောက်เสียမကောင်းဘူးလားကြောက်เสียကောင်းအဲ့ဒီလူတွေရဲ့နှလုံးသားမှာတရားတရားတည်သလားခိုင်မြဲသလားမခိုင်မြဲဘူးဟုတ်လားဒါကြောင့်မိမိတို့ကိုယ်တိုင်ကလည်းလူဘဝဂုဏ်ကြီးတွေကိုသိအောင်လုပ်ပါရအောင်ကြိုးစားပါဗုဒ္ဓဘာသာဝင်သူတော်စင်တယောက်အတွက်တကယ်တမ်းလူဘဝဂုဏ်ကြီးကဟောဒီ၃မျိုးလေးကိုသာနိုင်အောင်ထိရင်နိဗ္ဗာန်မရောက်ရင်တော့ပြိဿကြီးအပေတော့မကြနိုင်ပါဘူးကြပါမလားအခုကြတော့ပြိဿကြီးအကောင်းဆုံးလက်လာပါဆိုတဲ့တရားတရားကလည်းနှလုံးသားမှာမရှိအကောင်းဆုံးတရားတရားရထပြန်တော့လည်းပဲနှလုံးသားထဲမှာတည်အောင်မြင်အောင်မကြိုးစားတဲ့အခါနောက်တစ်ယောက်နဲ့ရည်တွက်မယ်ဆိုရင်နဲ့ဝမ်းနည်းစရာအလွန်ကောင်းပါတယ်ဟုတ်လားဒါကြောင့်လူဘဝဂုံကြီးလူပြေကိုဂုံအရှိဆုံးနေရာကိုရနေတဲ့ကိုဟာအကောင်းဆုံးလက်လာပါကိုလည်းရအောင်အကောင်းဆုံးလက်လာပါတဲ့နှလုံးသားထဲတည်အောင်ကျွတ်တို့ဗုဒ္ဓဘာသာတွေကအမြဲတမ်းကိုကနေကိုသားသမီးမြည်တဲ့အထိစောင့်ရှောက်ပေးသွားရင်ကျွတ်တို့ရဲ့မြန်မာနိုင်ငံမြန်မာလူမျိုးရဲ့လူဘဝဂုံကြီးဟာတက်သွားမလားကျသွားမလား
တက်သွားမယ်ဟုတ်လားဒါကြောင့်ငါသည်တကယ်ဂုဏ်အစစ်ရှိတဲ့လူဘဝဂုဏ်ကြီးတကယ်ရတဲ့လူသားတစ်ယောက်ဖြစ်ပြီလားအဝေးကြီးမစင်စားနဲ့ပြိဿကြီးကိုပဲသုံးသက်ကြည်စမ်းပါတရားတရားခိုင်သလားမခိုင်ဘူးလားဆိုတာရောဆင်ခြင်ဖို့မလိုအပ်ဘူးလားလိုအပ်တယ်ဒါကြောင့်နတ်ပြည်ကလာဂာနီးမှာကိုအောင်းမိလိုက်ဩငါသည်လူဘဝမှာလူသားတစ်ယောက်ဖြစ်နေပြီမယ်နတ်သမီးနတ်သားဘဝကနေသုတီလို့ရောက်လာတယ်လို့အောင်းမိရင်ပြိဿရေပူရကြမလားလူရကြမလားကိုနတ်ပြည်လာတယ်လို့တော့မယုံကြည်ဘူးလားယုံကြည်တော့ပါတယ်နတ်မဲလေးတွေမှောင်းနေတာဟုတ်လားအယောင်ဝါပါသလားမပါသလားမှောင်းနေတာဟုတ်လားအဲ့တော့ပြိဿရေအကုန်လုံးပေါ့လေလူဘဝနဲ့နတ်ပြည်ဘယ်ကခုံပိုရှိလဲလို့မင်းရင်ဘာပြောမလဲဂုံရှိနေတဲ့လူဘဝရောက်မနေဘူးလားဂုံရှိနေတဲ့လူဘဝကိုရောက်နေတဲ့တို့တရားဓမ္မပေါင်းသူတော်ကောင်းနေဂုံအစစ်တွေကိုတကယ်ရအောင်ယူလိုက်မယ်ဆိုရင်တော့လူဘဝမှာတကယ်ဂုံအရှိဆုံးဖြစ်တဲ့လက်လာဘကိုရအောင်ယူပါဘုရားတရားသံဃာယနာမြတ်သုံးပါးနဲ့ကံရဲ့အကျိုးအပေါ်မှာပြတ်သားတဲ့ယုံကြည်မှုတရားတရားတွေရအောင်ယူပါဂုံအရှိဆုံးဖြစ်တဲ့အဲ့ဒီလက်လာဘကိုရပြည့်ရင်လည်းပဲဘာသာရေးစီးပွားရေးပညာရေးဘယ်အရေးနဲ့ပဲတွေ့ကြုံပါစေပရိသတ်ရေးမပြတ်မစည်းအမြဲတမ်းတည်တတ်အောင်ကြိုးစားပေးပါတဲ့အဲ့ဒီတရားတရားသာနှလုံးသားထဲမှာခိုင်မြဲရင်အလုံးသောတို့တရားဓမ္မပေါင်းသူတော်ကောင်းနေဒါနတွေလည်းပြုပြလိမ့်မယ်သီလတွေလည်းစောင့်တည်ပြလိမ့်မယ်ဘာဝနာတရားတွေလည်းပွားများပြလိမ့်မယ်အဲ့ဒီတရားတရားကအာနေနေတော့ဒါနသီလအလောင်းနဲ့သာပျော်လိမ့်မယ်ဘာဝနာတရားအထိမရောက်သွားတဲ့အခါကျတော့နတ်ပြည်ကသိရင်နတ်ပြည်ကိုပြန်ရောက်လိမ့်မယ်လူဘဝရောက်လာတဲ့တန်ဖိုးကအရင်လောက်သာပြန်ကြံလိမ့်မယ်ဒီတော့အာလုံးဒုပရိသတ်ကအရင်နဲ့အမျက်ဘာကိုကြိုက်တယ်လဲအမျက်ပဲကြိုက်မှာပေါ့တရားရင်းမြင်ပရိသတ်တရားလောက်မျက်ရင်မကြည့်နိုင်ဘူးလားတရားရင်းမြင်80ပဲရတယ်ဆိုရင်အရင်ရှုံးမသွားဘူးလားတရားရင်းမြင်အချိန်လေးကုန်ပြီးတော့တရားပဲရတယ်ဆိုရင်မနေဘူးလားဟေးအချိန်ကြီးသာကုန်သွားတယ်ငါတရားရင်းတာတရားပဲရတယ်ဒါကြောင့်လူဘဝမှာရောက်လာတဲ့အချိန်လူဘဝရဲ့ဂုဏ်ကြီးကိုတကယ်ရအောင်ယူရင်ပြိဿအမျက်ဆုံးချမ်းသာနိဗ္ဗာန်အထိမရနိုင်ဘူးလားရနိုင်တယ်ဒါကြောင့်အာလုံးသောယံတော်ရှင်မြတ်တွေကိုရှင်တော်မြတ်ဘုရားကမိန့်တော်မူတဲ့ဒီစကားလည်းဟောဒီမှာဆုံးသွားပါပြီအာလုံးသောဒုဒကဓမ္မပေါင်းသူတော်ကောင်းနေလေအမျက်ဆုံးဂုဏ်တွေလည်းပြည့်စုံနေတဲ့လူဘဝကိုရတဲ့အချိန်အမျက်ဆုံးဂုဏ်ကြီးတွေဖြစ်တဲ့ဒါနသီလတွေလည်းပြည့်စုံအောင်ကြိုးစားပါသို့တော်လည်းအဲ့ဒီဂုဏ်လေးနဲ့ရက်မနေပါနဲ့အမြင့်ဆုံးဖြစ်တဲ့နိဗ္ဗာန်ချမ်းသာဆိုတဲ့ဂုဏ်ကြီးကိုရဖို့ရန်လူဘဝမှာဓာရိုက်သွားနိုင်တဲ့ဝိပဿနာတရားတွေအဲ့ဒီကတဆင့်မြင့်တဲ့မဉ္ဇဉ်ဘုံဉဏ်ကိုအာယုံပြုရှုပွားတဲ့တရားဓမ္မတွေကိုရှုပွားနိုင်ကြပါစေလို့ဆုတောင်းပေးပါတယ်ဟုတ်လားလူဘဝဂုံကြီးအစစ်တွေတကယ်ရကြတဲ့သူတော်ကောင်းတွေဖြစ်ကြပါစေလို့ဒီနေ့တော့ပြိဿကြီးဒီလောက်ပဲရမယ်ဟုတ်လားအဲ့တော့ဒီနေ့ခေါ်တဲ့တရားလောက်မင်္ဂလာတောင်ညွန့်မှာကောင်းတဲ့တရားမရှိတော့ပါဘူးဘာဖြစ်လို့လဲဆိုရင်အတူဆုံးဖြစ်လို့ပါဒေသေတံသုဒ္ဓဗုဒ္ဓေနာသုနေတံဝါဓမ္မဒေသနာအဘိနန္ဒနာစေတေနသာဓုသာဓုတိပါသထာသာရောတရားနာလာကြပါတဲ့မြာတကဓမ္မပေါင်းသူတော်ကောင်းတို့ဒုံမေသင်သူတော်ကောင်းအပေါင်းတို့သည်သုဒ္ဓဗုဒ္ဓေနာဒါနသီလသမာဓိပညာနှင့်ဆက်ရှင်သောဘုသုဒ္ဓအဖျာဖျာကိုပေးစွမ်းတော်မူသောဘုရားရှင်ကိုယ်တော်မြတ်ကြီး၏တန်တိကံအထံတော်မှာဒေတိတံတဆင့်ခံငါဟောကြားအပ်သောဣမံဓမ္မဒေသနံလူဘဝမှာတကယ်ဂုဏ်အစစ်ပြည့်တဲ့လူဘဝဂုဏ်ကြီးတွေကိုယီမံဟောကြားလိုက်တဲ့ဤတရားဒေသနာတော်မြတ်ကိုသူနေတဝါကောင်းစွာယုသိနာကြားကြကုန်ပြီသည်ဖြစ်၍အဘိနန္ဒနာစေတေနာအလွန်နှစ်သက်ရွှင်လန်းဝမ်းမြောက်ဝမ်းသာပီတိဖြာကြကုန်လျက်အဘိနန္ဒနာစေတေနာဟောဒီကိုယ်တော်သူရှိခြင်းနဲ့အခါကြတော့နှစ်နာရီကျော်အောင်ဟောတတ်တယ်အောင်မလီသူနောက်ပွဲရှိတဲ့အခါကြတော့လေခါတိုင်းဟောနေတဲ့သူမဟုတ်သလိုပဲလို့
တရားလေးတူသွားလို့စိတ်ထဲမှာကြိတ်ခဲပြီးတော့အမလို့အမရကြံခဲ့ကြမယ်ဆိုရင်ပရိသတ်၏အပြစ်တော်မတင်လိုက်ပါနဲ့ကျွတ်တို့တောင်ညွန့်ကလည်းအမြဲတမ်းနောက်ကကြည့်ပါပဲတကယ်သာရှိကရအောင်ယူခဲ့ရင်နောက်ပွဲဟောရင်ဒီတရားကနောက်ထပ်နိုင်ဝက်ချဲလို့ရသေးတယ်အခုတော့သူများကနောက်ပွဲကြိုးပင်းထားတော့သူများစီသွားရမှာဖြစ်တဲ့အတွက်ကြောင့်သူများတို့ကိုအပြစ်မပြောပါနဲ့တော့ဟုတ်လားဒါကြောင့်အလုံးတော်တို့တရားဓမ္မပေါင်းသူတော်ကောင်းတွေနောင်နှစ်ခါကြုံတဲ့အခါကျရင်တော့သူများနေရာဟောသလိုရှည်ရှည်လေးပဲခေါ်ပေးပါမယ်ဆိုတဲ့အကြောင်းအခုတော့ဖြင့်နောက်ပွဲကစောင့်နေလူတွေဇက်ကြောတင်လို့တောက်ခေါက်တန်ကြားရမှာဖြစ်တဲ့အတွက်ကြောင့်ဒီကိုယ်တော်မြန်မြန်ဆင်းရပါမယ်လို့ယင်ထဲကအမှန်ပြောရင်ကြည်ကြည်လင်လင်ဝမ်းမြောက်ဝမ်းသာပီတိဖြာကြကုန်လျက်သာဓုသာဓုတိသာဓုသာဓုသာဓုလို့ခေါ်သောသူတော်ကောင်းသူမြတ်လောင်းတို့ရဲ့ကောင်းမြတ်တဲ့ကြွေးကြော်သံကိုဘာသထာသုံးငိမ်သုံးဝနှုတ်မြဟာ၍ကောင်းစွာမသွေကျွရင်လိုက်ကြလေကုန်ရသတည်း